မင်္ဂလာပါကျွန်တော်ဖုန်းပြပါဒီဗီဒီယိုကတော့ကျွန်တော်ရဲ့ဒုတိယဗီဒီယိုဖြစ်ပါတယ်ပထမဗီဒီယိုကတော့ကျွန်တော်ငွေရရတက်တက်ဘယ်လောက်တောင်းကကျွန်တော်တင်ပေးခဲ့ပို့ပါတယ်အဲ့ဗီဒီယိုထဲမှာတော့ကျွန်တော် YSEALI ရှောက်တဲ့နေရာမှာအရေးရမယ့်အစီပေါ့နော်အဲ့အစီကိုဘယ်လိုရေးရမယ့်ပြီးတော့ဆောင်ရွက်ရှောင်ရွက်နေရာဘယ်လိုရှိမလဲဆိုတာကိုအသေးစိတ်ဆွေးနွေးပေးသားမှာဖြစ်ပါတယ်အားကြောင့်မို့လို့ personally အထောက်အကူပြုခဲ့တယ်ပေါ့နော်ဒါကြောင့်မို့လို့ဒီ tips တွေတွေကအထောက်အကူပြုမယ်လို့ကျွန်တော်ညွှန်လင်းပါတယ်ပထမ tips ကကြတော့ဘယ် ဒီပရိုဂရမ်နဲ့ပတ်သက်ပြီးတော့ကိုယ်ရီဆာ့ချ်လုပ်ရမယ်ပေါ့နော်ဒါကတော့ကျွန်တော်ပြောစရာမလိုလို့ထင်တယ်ကိုသွားကျင်တဲ့သင်္ကန်းကိုယ်တိုင်ရွေးပြပြဆိုရင်တို့လိုချင်တဲ့လူတွေကဘယ်လိုလူတွေကိုလိုချင်တာလဲပေါ့နော်ဒါတွေကိုကသေချာ research လုပ်ပါမယ်ဆိုတော့ဒီချက်နှစ်ချက်လုံးကျွန်တော်တို့လုပ်ပြီးသွားပြီဆိုတဲ့အခါမှာအစီရတော့မယ်ပေါ့နော်ရေးတဲ့အခါကျတော့ achievement ရှိမယ်အဲ့ achievement ကိုကဟိုက်လိုက်လုပ်တဲ့နေရာမှာတေချာလေးဟိုက်လိုက်လုပ်ပြီးပို့လိုအပ်တယ်ပေါ့နော်ကျွန်တော်ကဒါတွေလုပ်ခဲ့တာလေးအဲ့လိုမျိုးပဲပြောပြလို့မရဘူးပေါ့နော်ဆိုတော့ဒီကောင်ဒီလုပ်ခဲ့တယ်ကျွန်တော်ဒီချက်တွေဒီချက်တွေကျွန်တော်လုပ်ခဲ့တယ်အဲ့ကနေပြီးတော့ကျွန်တော်ကဘယ်လိုမျိုး နောက်ဆုံးတစ်ချက်ကကြတော့ဒါကျွန်တော်ပြောပြပို့တော့မလိုပါဘူးအစီရတဲ့ခါမှာဖော်မယ်တုံးတဲ့ရေးပေးပါပြီးတဲ့ခါကျတော့ဒီအစီရေကောင်းပြီးပြီဆိုလို့ရှိရင်ကိုကတေချာတစ်ခေါက်ဖတ်မယ်ဂရမ်မာတွေစစ်မယ်အိုင်ဒီယာတွေတေချာဂျန်နရိတ်လုပ်မယ်ပြီးပြီဆိုလို့ရှိရင်ကိုရဲ့မန်တာဒါမဟုတ်ကိုရဲ့ဒီဘယ်လိုပြောပြမလဲနိစ္စယတငယ်ချင်းပေါ့နော်ထပ်ခိုင်းမှာ Okay, so now the check out, Bali, so what about your background or your interest makes you competitive for the YCD Academy Institutes? ဒါပါဦးမိရလေးဆိုလို့ရှင်ဘာဖြစ်လို့မင်းကိုရွေးရမှာလဲဆိုရမိကုန်းကိုမိတာပေါ့နော်ဒီမိကုန်းရဲ့တပေါ်တရားကိုကသဘောပေါက်ဖို့လိုအပ်တယ်နောက်တစ်မိကုန်းတစ်ခုကကျတော့သူတို့ကကိုယ်စပွန်ဆာပေးထားဘူးပါလို့ဆိုရင်ကိုကတော့သူတို့ဘာပြန်လုပ်ပေးမှာလဲပေါ့နော်ဆိုတော့ YCD Fellowship ကိုကဘာပြန်လုပ်ပေးမှာလဲဆိုပြီးတော့မိထားတဲ့မိကုန်းဖြစ်ပါတယ်နောက်တစ်မိကုန်းကကျတော့ ဒီ program ထဲမှာပါလိုက်ပြီဆိုလို့ရှိရင်community ကိုကဘာပြန်လုပ်ပေးမလဲပေါ့နော်ဒါကတော့ကိုယ့်ရဲ့ project idea ကိုမိတာဖြစ်ပါတယ်ကိုယ်မှာ idea ကတည်တည်ပြည့်စုံကြီးတည်ပြည့်စုံပေါ့နော်အဲ project idea ကိုကောင်းကောင်းလေး present လုပ်ပြနိုင်မှုလိုတယ်နောက်ဆုံးကတော့ကိုယ့်ကိုဒီ personally ရဘယ်လိုမျိုးအကျိုးသက်ရောက်မှုရှိစေမှာလဲဆိုတဲ့မိကုန်းပေါ့နော်ဆိုတော့မိကုန်းစုစုက၅ခုရှိရပေါ့နော်ဒီချက်တွေကိုကျွန်တော် analyze လုပ
Okay, so ဒီကနေပြီးတော့ကျွန်တော် analyze လုပ်ပြီးရလာတဲ့အချက်တွေပေါ့နော်။အာစကားလုံး900ပဲရှိမယ်။ single space ပဲ single space ပဲဖြစ်ရမယ်။ဒါမှမဟုတ် one page ပဲရှိရမယ်ပေါ့နော်။ပထမဆုံးမျိုးအမေကောင်ကိုယ့်ရဲ့ goals ကိုမေးတယ်။အဲ့ဒီခါမှာစရမယ့်အချက်ကကိုယ့်ရဲ့ story ကိုအရင်ဆုံးပြောပြရမှာပေါ့နော်။ကိုယ့်ရဲ့ရည်မှန်းချက်ကိုပြောပြီးဆိုပြရဒီရည်မှန်းချက်ဖြစ်ပေါ်လာရတဲ့အကြောင်း background story ကိုကိုကစနိုင်နေဆိုလို့ရှိရင်အဲ့ story ကဒီစဖတ်တဲ့သူရဲ့attention ကိုအရင်ဆုံးရမှာပေါ့နော်။ဆိုတော့လူအများဒီလူအများကြီးကိုစာစစ်ရပါဗျာတင်းတင်းနဲ့မှာ6တက်လူက1000လောက်ရှိတဲ့ခါမှာအစစ်တွေအများကြီးကိုဖတ်ရတယ်ပေါ့နော်အဲ့ခါကျတော့အပေါ်ဆုံးကျွန်တော်တို့တချောင်းကိုဖတ်လိုက်ပြီဆိုရင်ဟိုလူတယောက် attention ရပါ3စက္ကန့်ပဲပေါ့နော်စာတချောင်းကို3စက္ကန့်တွင်ဖတ်လိုက်ပြီဆိုလို့ရှင်ဆွဲဆောင်မှုရှိလို့ဆိုအောင်ဆိုလို့ရှင်နောက်တဲ့အကြောင်းတွေဆက်မှဖတ်ချင်တော့အားကြောင့်မလို့ကိုယ့်ရဲ့ story နဲ့အာဘယ်လိုပြောမလဲ authentic ဖြစ်တဲ့ story ကိုချပြပါနောက်ထပ်မိကုံးကကြတော့ဘာဖြစ်လို့မင်းကိုရွေးတင်တာလဲဘာဖြစ်လို့မင်းကထူးကြတာလဲပေါ့နော်အဲ့မှာလူတွေကအမှန်မှားကြတာကအာကျွန်တော်ကိုယ်တိုင်လောက်ခဲ့တဲ့အမှားမလို့ကျွန်တော်ပြောပြတာနော်အာကျွန်တော်ကဒီလိုရည်ရှင်းနေရှိတယ်ကျွန်တော်ကဒီလိုအတွေ့အကြုံတွေရှိတယ်ဒါကြောင့်မို့လို့ကျွန်တော်ကအာဒီဥစ္စာမှာအာထူးကြတာဖြစ်ပါတယ်ကျွန်တော်ကဒါကြောင့်အာသူများနဲ့မတူတာဖြစ်ပါတယ်မဟုတ်ဘူးအဲ့ဒါလုံးဝမှားတယ်အဲ့လိုမဟုတ်ဘူးမင်းမှလည်းမင်းလိုမျိုးအဲမင်းတွေ့ကြုံလိုမျိုးအခြားလူတွေမှလည်းဒီလိုအတွေ့အကြုံမျိုးရှိနိုင်တယ်ဒီလို achievement မျိုးရှိနိုင်တယ်ဒါပေမဲ့မင်းကဘာလို့ထူးကြလဲဆိုလို့ရှင်မင်းတွေ့ကြုံလာရတဲ့အခက်ခဲတွေမင်းတွေ့ကြုံလာရတဲ့အတွေ့အကြုံတွေကမင်းကိုဒီအတွေ့အကြုံတွေကနေပြီးကိုကဘလို့တင်ယူခဲ့ရလဲပြီးတဲ့အခါကျတော့ဘလို့မျိုးလမ်းလောက်ခဲ့ရလဲပေါ့နော်ကိုရဲ့ personality ဘလို့ change ဖြစ်သွားလဲ mindset ဘလို့ပြောင်းသွားလဲဒီနေရာတွေကမင်းကိုထူးခြားအောင်လုပ်ပေးတာဖြစ်တယ်အားကြောင့်မလို့ဒါကိုကျွန်တော်ပြောတဲ့အချက်ကိုငောင်းသဘောပေါက်မယ်လို့ယူဆတယ်ပေါ့နော်ဆိုတော့ကိုကိုထူးခြားအောင်လုပ်ပေးရသည်ကိုရဲ့အတွေ့အကြုံတွေမဟုတ်ဘူးဒီအတွေ့အကြုံတွေကနေကိုဘလို့တင်ယူရတယ်ဆိုတဲ့ဥစ္စာကကိုကိုထူးခြားအောင်လုပ်ပေးတာဒါကိုပေါ်လင်းရေးပေးပါနောက်တစ်ချက်ကကြတော့program ကိုကဘာပြန်လုပ်ပေးမှာလဲပေါ့နော်ဆိုတော့ဒါကတော့ကို idea နဲ့ကိုပေါ့နော်ကျွန်တော်တို့ကတော့ဒီအများကြီးမလုပ်ပေးနိုင်ဘူးဆိုလို့ရှိရင်တော့ program ကို contribution ဒီဘယ်လိုပြောလဲ commitment ကောင်းကောင်းပေးနိုင်မယ်ဆိုတာမျိုးတော့အနေချင်းတော့ကျွန်တော်ထည့်ရေးခဲ့တယ်ပေါ့နော်အခြားအကြောင်းအရာတွေတော့ရှိရရှိခဲ့တယ်ကျွန်တော်လည်းမှတ်မိကြောက်ဘူးပေါ့နော် okay နောက်တစ်ခါကျ community ကိုဘာပြန်လုပ်ပေးမှာလဲပေါ့နော်ဆိုတော့ဒါကတော့ကိုရဲ့ project idea ကိုမေးတာကို idea ကောင်းကောင်းကိုကိုကချပြနိုင်မှုလိုအပ်တယ်ပေါ့နော်ဒါကဒုတိယရဲ့idea နဲ့တက်ဆိုင်ပြီးတော့ပြောင်းသွားရရဖြစ်တဲ့တော့ကျွန်တော်ကောင်းကောင်းဒါအတွက်တော့ suggestion မရှိပါဘူးအဲကျွန်တော် proof read လုပ်ခိုင်းမယ်ဆိုတော့ကျွန်တော်ကောင်းကောင်းပြောပြနိုင်တယ်ပေါ့နော်နောက်ကျတော့ personal expectation ကဘာရှိမှာလဲပေါ့နော် personally ရဘယ်လိုအကျိုးသက်ရောက်မှုရှိမှာလဲဆိုရင်မိကုံကိုဖြေတဲ့နေရာမှာmaybe like ဒီ program ပြည့်ပြည့်ဆိုလို့ရှိရင် international connection ရမယ်လို့ဘာလို့ဒါပုံမှန်လူတွေဖြေတဲ့အဖြေမျိုးပေါ့နော်အဲ့လိုဖြေလဲရတယ်ဒါမှမဟုတ်ကိုယ်မှာအခြားသောပိုကောင်းတဲ့ idea ရှိရင်လည်းရပါတယ်Okay so now that ခုဆက်သွားလိုက်မယ်เนาะ Okay now that တခုကကြတော့ဆုံးမပြောလို့ကျွန်တော် research လုပ်ပါလို့ကျွန်တော်ပြောထားတယ်ပေါ့เนาะဒုတိယတစ်ချက်ကအဲ့တော့research လုပ်လိုက်တယ်ကျွန်တော်တို့ဒီ YSEALI နဲ့ YSEALI ကဘာကိုလိုချင်တာလဲဆိုတဲ့အကြောင်းကိုကျွန်တော် research တွေနည်းနည်းလုပ်လာတယ်ပေါ့เนาะအဲ့တော့ तू ကဒီ ICR နဲ့ပတ်သက်ပြီးတော့ issue တွေမှာ interest ရှိရမယ်ပြီးပြီဆိုလို့ရှင် writing ထားပါတော့အင်္ဂလိပ်စာကောင်းရမယ်နောက်တစ်ခုကကြတော့ဒီ theme line တွေကိုစိတ်ဝင်စားရမယ်ပေါ့နော်အဲ့မှာ theme line တစ်ခုပဲစိတ်ဝင်စားရတယ်ကိုက civic engagement စိတ်ဝင်စားလား environmental issue လားအစရှိတဲ့ပြင်ကိုစိတ်ဝင်စားတဲ့အကြောင်းအရာကိုကိုကရွေးလို့ရတယ်သူ့မှာသိစိတ်ဖော်ပြတာတွေရှိရပေါ့နော် social entrepreneurship နဲ့ပတ်သက်ပြီးတော့ bye လေးလာမယ်ဆိုပြီးတော့ website မှာဖော်ပြတာရှိအဲ့ဒါတွေတော့ဖတ်ပေါ့နော်ဖက်ကိုဖက်နော်မဖက်လို့တော့မဖြစ်ဘူးပါဆိုတော့အဲ့မှာပါမယ်တင်မဲ့အကြောင်းအရာတွေဆိုတာတေချာရေးပြထားတာပေါ့နော်โอเคနောက်တစ်ခုကကျတော့ leadership experience ကိုပေါ့နော်ဒါအရေးကြီးရယ် experience ကိုဖော်ပြလိုက်တယ် experience ကျွန်တော်ဆန္ဒပြောလို့ပဲတစ်ခုဒါမှမဟုတ်နှစ်ခုဖော်ပြရပါဆိုပြီးပြောတဲ့နေရာမှာ leadership experience ကိုဘာဖြစ်အောင်ပါပါကိုကဟို leader ဒီဘယ်လိုပြော community တစ်ခုလုံး sorry organization တစ်ခုလုံးကို lead လုပ်တဲ့လူမဟုတ်ဘူးဆိုသည့်တိုင်အောင်အော်ကျောင်းမှာ project တွေလုပ်ဖို့ရရှိမယ်ဒါမှအဲ leader တယောက်ဖြစ်ဘူးလားကိုယ့်ရဲ့ leadership style ကဘယ်လိုမျိုးလဲဆိုတော့ဖော်ပြပါပေါ့နော်အချို့ကျတော့ကိုကဟိုကိုဝန်ကြီးဥဆောင်ပြီးလုပ်သွားတယ်အခြားလူတွေမလုပ်ခိုင်းဘူးအချို့ကျတော့အဲ့လိုမဟုတ်ဘူးတူတူလုပ်တယ်အဲကိုယ့်ရဲ့ leadership style ကအမျိုးမျိုးရှိရပေါ့နော်ကိုယ့်ရဲ့ leadership style ကိုဖော်ပြပါဒါကိုသူတို့သိချင်တယ်ပေါ့နော်နောက်တစ်ခုကကျတော့ဒီဥစ္စာနဲ့ပတ်သက်ပြီးတော့ဒီ program ပြည့်နေမှာဘာပြန်လုပ်ပေးမှလဲဆိုရင်မိကုံကကြောဒီ project idea ကိုရေးခိုင်းတာပေါ့နော် project idea ကိုတေချာဖော်ပြပါဘယ်သူတွေက impact ဖြစ်မှာလဲကိုကဘာလုပ်မှာလဲဘာကြောင့်ဒါကိုလုပ်မှာလဲဘယ်သူတွေကိုထိခိုက်မှာလဲအဲအဲ့လိုမျိုးပေါ့နော်ဟိုတိတိကျကျလေး WH မိကုံနေထုတ်ပြီးတော့ present လုပ်ပါပေါ့နော်နောက်တစ်ခုကကျတော့ဒါကမပါလဲရတယ်မမဖြစ်ဘူး unified project ကကျတော့ unified program တွေကကျတော့alumni ဖြစ်တော့မှပါမယ်အကြောင်းအရာတွေပေါ့နော်ဆိုတော့ YC နဲ့ပတ်သက်ပြီးတော့ actively involve လုပ်မယ်ဆိုတဲ့အကြောင်းကိုသူကဖော်ပြခိုင်းတာပေါ့နော် okay so ကျွန်တော်တို့ဒါပြပြဆိုလို့ရှိရင်ဒါ ChatGPT ရေးထားတဲ့ sample essay ပေါ့နော်ဒီ essay ကိုဖတ်ခြင်းအပြင်ဆိုလို့ရှိရင်ကျွန်တော်တို့
ကျွန်တော် feedback လေးပေးမယ်အဲ့ရနေပြီးတော့ကို essay ရေးတဲ့အခါမှာလေဘယ်ဥစ္စာကြီးချောင်းရမယ်ဘယ်ဥစ္စာကြီးဆောင်ရမယ်ဆိုတော့အာတေချာတည်သွားမယ်လို့မျှော်လင့်နေပေါ့နော်ဆိုတော့ပထမဆုံးအကြောင်းမှာပထမဆုံးပိုက်မှာသူပြောသွားတဲ့ဥစ္စာက तू က entrepreneurship တင်းတက်ကိုရှောက်မှာဖြစ်တယ် Philippines ကဖြစ်တယ်ပေါ့နော်အဲ့ရပါဖြစ်လို့ဒီ entrepreneurship ကိုစိတ်ဝင်စားရတယ်ဆိုတဲ့အကြောင်းကိုသူပေါ်ပြလိုက်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့သူကအကြောင်းတက်တုန်းက homemade snacks တွေကို homemade snacks တွေကို classmate တွေကိုရောင်းနေအဲ့အတွက်ကြောင့်ဒီ Twitch ကနေပြီးတော့သူ့ရဲ့ interest ကိုရအောင်ဆောင်ကျင်ပေးခဲ့တယ်ဆိုပြီးသူပြောတာပေါ့နော်ဆိုတော့ဒီ story ကကောင်းနေကျွန်တော်နေပြောရမယ်ဆိုလို့ရှိရင် 9 out of 10 လောက်ကိုကျွန်တော်ပေးလို့ရရပေါ့နော်ဆိုတော့ဒီပထမဆုံးအပိုက်ဖတ်လိုက်ပြီးတော့ကျွန်တော်အောက်ပိုင်းအပိုက်တွေဆက်ပြီးဖတ်ချင်သွားတယ်ပေါ့နော်ဆိုတော့အောက်မှာသူဆက်ပြောတာကဘာလဲဆိုရင်သူကဘာဖြစ်လို့ထူးခြားရလဲဆိုတဲ့အကြောင်းထပ်ပြောတယ်အဲ့မှာသူကျွန်တော်အရင်တော့လောက်ခဲ့တဲ့အမားတွေကျွန်တော်ပြောခဲ့ဘူးတဲ့အမားတွေလိုမျိုးပဲသူဘာလို့လဲဆိုတော့သူအတွေ့အကြုံတွေရှိတယ်ဒါကြောင့်မို့သူရွေးတင်နေဆိုတာမျိုးပဲပြောထားတယ်ပေါ့နော်ဒီအတွေ့အကြုံကနေပြီးတော့သူဘာတွေ learn လုပ်ခဲ့ရလဲဆိုတော့သူမပြောထားဘူးပေါ့နော်ဆိုတော့ဘာတွေ learn လုပ်ခဲ့ရတယ်ဘာတွေကို learn လုပ်ဖို့လိုအပ်သေးတယ်အဲ့ဒါတွေကိုကျွန်တော်သူဘာမှ learn လုပ်ရှင်နေပေါ့နော်ဒီ YSEALI Academy Fellowship မှာသူဘာတွေကို learn လုပ်ရှင်ပါတယ်ဆိုတော့သူကမပြောထားဘူးပေါ့နော်ပြောတော့ပြောထားတယ်ဒါပေမဲ့တစ်စိတ်တစ်ပိုင်းတိတိကျကျမဖော်ပြထားဘူးဆိုလိုချင်တာက leadership နဲ့ပတ်သက်ပြီးရောလား community engagement နဲ့ပတ်သက်ပြီးရောလား project writing လား grant writing လားအဲ့လိုမျိုးတိတိကျကျလေးဖော်ပြလိုက်ရင်ပို့ပြီးရောကောင်းတယ်ပေါ့နော်အဲ့တော့ဒီ byte တက်ကိုကျွန်တော်သိပြီးရောသဘောမကျဘူးပေါ့နော်ဒုတိယ byte တက်ကိုโอเคဆက်ပြီးဖတ်ကြရအောင်နောက်တဲ့ topic ကကြတော့သူကဒီ program ကနေပြီးတော့သူဘယ်လို contribute လုပ်မယ်ဆိုတဲ့အကြောင်းပြောတယ်ပေါ့နော်ဆိုတော့ဒီ program ကနေပြီးတော့သူကဒီသူ့ရဲ့ peers တွေကိုပေါ့နော်ဒီ YSEALI Academy Fellowship တဲ့မှာပါတယ် peers တွေနဲ့သူဘာပြင်ပြီးတော့ share လုပ်ပေးပါမင်းဘာလုပ်ပါမင်းညာလုပ်ပါမင်းသူပြောထားတယ်အရန် general ဆန်လုံးနဲ့ specifically ဖော်ပြပေးပါကျွန်တော်လည်းဒီ part ကိုသဘောမချပြန်ပါဘူးနောက်တစ်ချောင်းနောက်တစ်ပတ်ဆက်ပတ်မယ်ပေါ့နော်နောက်တစ်ပတ်ကကျတော့ဒီ community တက်ကိုသူဘယ်လို impact ယူလာမယ်ဆိုပြောတယ် project idea ကမရှင်းလင်းဘူးပေါ့နော်ဆိုတော့အချိန်ရလို့ချင်းတေချာဖတ်ပါကျွန်တော်ဒါဖတ်ပြီးသွားပြီဆိုတော့ကျွန်တော် overall ပဲကျွန်တော်ပြောပြမယ်ပေါ့နော် project idea ကသူ့ရဲ့ project idea မတိကျဘူးပေါ့နော် project idea ကဘယ်သူတွေကိုထိခိုက်မှာလဲဘာလုပ်မှာလဲသူ့ရဲ့ impact ကဘာဖြစ်မှာလဲဟိုဘယ်လိုပြန်ဘာကြောင့်လောက်တာလဲအဲ့လိုမျိုးအကြောင်းအရာတွေသူကတိတိကျကျလေးမဖော်ပြတာဘူးဒါကြောင့်မို့လို့ဒီသူ့ရဲ့ project idea ဒီပြည့်စုံတဲ့ project idea မဟုတ်ပါဘူး Okay နောက်တစ်ခုကကျတော့ personally ya experience ဖြစ်တဲ့ဥစ္စာကိုသူပြောရဲပေါ့နော် So personally ya သူဘာကိုတိတိကျကျခံစားရမယ်ဘာကိုထိခိုက်သွားမယ်ဆိုတာလည်းသူမပြောပြန်ဘူးသူဘာကိုပြောလဲဆိုလို့ရှိရင်သူကဒီမှာဟိုလူအများကြီးနဲ့တွေ့ချင်တယ်ပြီးပြီဆိုလို့ရှိရင်ဒီ comfort zone တွေကထွက်ချင်တယ်ဒါတွေပဲပြောတယ်ပေါ့နော် comfort zone တွေကထွက်ချင်တာများဒီ program သွားကြမလို့ပါဘူးအခြားတဲ့နေရာသွားလိုက်ရတာပဲလေ right so တေချာလေးဖော်ပြပေးပါ personally ya သူမှာကိုယ်မှာက patience လိုတာလား team working လား networking လားတိတိကျကျလေးဖော်ပြပေးပါ so conclusion ချုပ်ထားတယ်ချုပ်ထားတဲ့ခါကျတော့အပေါ်ကအချက်တွေမကောင်းခဲ့တဲ့ခါကျတော့အောက်က conclusion ကလည်းမကောင်းဘူးပေါ့နော်အဲ့လိုမျိုးဖြစ်သွားတာပေါ့အဲ့တော့ဒီ overall ရကျွန်တော်ဒီ essay ကိုရွေးမလားဆိုရင်မရွေးဘူးပေါ့နော် okay so အဲ့လိုကျွန်တော်ပြောပြလိုက်တဲ့ကျွန်တော်သုံးသပ်ချက်တွေကိုနားထောင်ပြီးတော့ကို essay မှာဘယ်လိုပြင်ရမယ်ဆိုတော့သဘောပေါက်မယ်လို့ညွှန်လင်းနေပေါ့နော်အဲ့တော့ so မေးစာမေးခွန်းတွေရှိလို့ရှိရင်နောက်အမှာချန်ခဲ့ပြီးလို့ရပါတယ်ကျွန်တော်ဗီဒီယိုကြည့်ပြရတဲ့ကြောင့်ကျေးဇူးတင်တယ်တကယ်လို့ကိုယ့်ကိုကျွန်တော်ကိုဒီဖတ်စီခြင်းနဲ့ပေါ့နော်essay တွေရှိရဆိုလို့ရှိရင်လည်းပို့ပေးလို့ရပါတယ်social media ကဖြစ်ဖြစ် email ကဖြစ်ဖြစ်ပေါ့နော်ကျွန်တော် link တွေလည်းရှိပါတယ်ကျွန်တော်အားမနာပါနဲ့ကျွန်တော် reach out လုပ်လို့ရပါတယ် thank you ပါ